လွန်ခဲ့တဲ့40လနှစ်6လ3ရက်ခန့်ကပေါ့ဗျာ။1960ခုနှစ်တင်ပေါင်း9ရက်နေ့မှာကပ္ပံမြင်းကနေကျွန်တို့တို့လုံလွတ်တင်ခဲ့ပြီးတော့မစုံနိုင်တဲ့အာဂါသာခီးတွေကိုစပြုခဲ့ပါတယ်။ကျွန်တော်တို့ရဲ့ဘာသာစကားတွေအနုပညာတွေတင်စားပြီးပြောရမယ်ဆိုရင်ကျွန်တော်တို့ရဲ့အသက်ဝိညာဉ်တွေရောပေါ့ဗျာ။တနေ့မှာတော့အဲ့ဒီဂျိုရူလေးကကပ္ပံနဲ့20နှစ်မီလီယံကီလိုမီတာအကွာကျွန်တော်တို့နေလမ်း
ကျွန်တော်တွေကတော့အဲ့ဒီဂျုံနဲ့အဆက်အသွယ်မပြတ်ရှိနေတော့မှာပဲ။ရာစုနှစ်ဝက်လောက်အာကာသကြီးမှာခီးသွားနေနေကနေကျွန်တော်တွေအိမ်မှာပဲမခွင့်ရခဲ့တယ်။ယူနီဗာစီရဲ့လိုအပ်စမ်းချက်မှုတွေကိုကျွန်တော်စီကိုပို့ပေးခဲ့ပါတယ်။ကျွန်တော်ဖေကတော့အဲ့ဒီ ကျွန်တော်လုံးဆောင်ရေးမကြခင်မှာပဲတမန်ဦးတွေကလူသားတွေအဖြေရှာလို့မရခဲ့တဲ့စိတ်ကူးအိမ်မက်တွေရ။နောက်ဆုံးမှကျွန်တော်ကိုနာစာရတဲ့ကာဝါစီကိုအရောက်ပို့ပေးနိုင်ခဲ့ပါပြီ။ကျွန်တော်မတည်သေးတဲ့ဟာတော့ကျွန်တော်လုံးဆောင်ရေးမကြခင်မှာပဲတမန်ဦးတွေကလူသားတွေအဖြေရှာလို့မရခဲ့တဲ့မိန်းကုန်းတစ်ခုကိုဖြေရှင်းနိုင်တော့မယ်ဆိုတာပဲဗျ။တမန်ဦးရဲ့ရှောင်းလုံးအမြဲတမ်းအဖြေရှာခဲ့
ကျွန်တော်ရဲ့နံပါတ်တွေနဲ့ပြင်စရာဂရက်တွေကိုပဲပြနေတယ်မောင်ကြီးတွေကလေအခုအချိန်မှာတော့ပုံပုံလေးကိုပဲပြသနေပါတယ်အပြာရောင်ဂျိုတို့လုံးရဲ့ပုံမှာကျွန်တော်လည်းစကရင်နားကိုကပ်ပြီးပုံကိုအသေးချာကြည့်လိုက်ပါတယ်ဒီအပြာရောင်ဂျိုကကဘာကျွန်းနဲ့အတော့ကိုဆင်းနေပြကျေပြိုးတဲ့အပြာရောင်သမုတ်တွေရတွေနဲ့ကျွန်တော်တို့ခါမှမြင်မှုနဲ့ကုန်းကြီးပုံစံတွေတောင်ပြင်ဂျိုကိုဖုံးလန်းနေတဲ
ဒါကြောင့်မင်းကမင်းကိုခေါ်ထားကွာမင်းဖိတ်မဆုံးခင်မှာဒါကနေဆိုင်တဲ့အချက်တခုကိုများချက်နာခဲ့သေးလားကွာကျွန်တော်ဖိတ်ကရမ်းတော်ပြီးရမ်းညံကောင်းတဲ့လူပဲဒါပေမဲ့သူကသူ့ရဲ့ဘဝကိုကြိုးစားရီကိုရှာဖို့တခုရဲ့ဘယ်စိတ်အားထက်သန်နေခဲ့တာဗျဘီးခဲ့တဲ့ရာစုနှစ်တခုအတွင်းမှာကမ္ဘာကြီးကအာကာသဒွိမှာရှိတဲ့ရေဒီယိုစနစ်နဲ့တော်မြင်မှာကိုလက်ခံရရှိခဲ့ပြီးတော့အဲ့ဒီစနစ
အကသာတွင်ကပို့ရတဲ့အကျိုးစိကနယ်ကိုလည်းဖမ်းယူရရှိထားတာရှိပါသေးတယ်ဗျာကျွန်တော်နာကတော့ကျွန်တော်တို့ရဲ့အဲ့ဒီစိကနယ်တွေကိုဘာသာပြန်နိုင်ဆွဲမရှိတာဗျာကျွန်တော်ဖိတဲ့အဲ့ဒီဟာတွေကိုဘာသာပြန်နိုင်ခဲ့ပါဘူးဘယ်ကထွက်လာခဲ့တယ်ဆိုတော့ပဲဖော်ထုတ်နိုင်ခဲ့တာပါဒီရန်ကအခုဗိုင်းရယ်ဂျာဝမ်ရောင်းရည်နေတဲ့တူကြနေပါတယ်အဲ့ဒီနောက်မှာတော့ဗိုင်းရယ်ဂျာဝမ
ကျွန်တော်တို့ဘာသာပြန်မင်းနဲ့ကုတ်နံပါတ်တွေဖြစ်နေခဲ့ပါတယ်ကျွန်တော်ရဲ့တရိုးတွေကတော့ဗျာကျိုးရုပ်ကိုဟက်လိုက်တဲ့မျိုးစိတ်တွေကကျွန်တော်ရဲ့ဘာသာစကားတွေလုံးဆောင်ကြတဲ့ကိုနားလည်အောင်လုပ်နိုင်ခဲ့ရဆိုတာပဲဗျာနောက်ရောက်ဒီမှာတော့ကျွန်တော်တို့တွေဟာရလာခဲ့တဲ့ကုတ်နံပါတ်တွေကိုပြန်ဖြေဖို့အတွက်အသေးစိတ်စူးစမ်းရပါတော့တယ်မအေးရတဲ့ညာပေါင်းတွေကဖင်တက်တွေအများက
phi ja ba lo de prama song sing ne ga 1998 khu ni ga ba chano ru ma jo da pi dan shi twa yi so yime sing ne de ma a cha yu sa ri chano ru na lwin de a twe kho yin ne pi ni ba de dai mai chano ru ba da bian lo ya sa law ko chi bi yo a chin chong pyo ya me so yin 1998 december 9 ye de ya ya mya shi ja de la 2003 march la 15 ye ke baung2012年3月9日、ドローで地球を揺らしたり、2013年9月2日にマロ、ガロレア高層調査会場で、セミカオンハウで、マジシュリーが対比ビジョンを見せるため、ドローが場まあ、ジマーケサルクピネボンやるユーザーのやばり、ジャローティアドラガロ、エリミオネズが、ロングレネネパウンとセミリエンのケレアポラーピビロ、ドローへ2日にやるは、ジャローリーの名前にあてて、ヤングアセンダーミマリンビジョンユーザーのやばり。 ဆစ်ဖြစ်နေရဆိုတဲ့အခြေအောင်တော့မတွေ့ရပါပဲ။မက်ဆေ့ချ်ထဲမှာခဏခဏပါလာတဲ့အမျိုးမျိုးမသိတဲ့အနေနဲ့တစ်ခုကိုခုခံနေရပုံရပါတယ်။ဒီအနေနဲ့ပတ်သက်ပြီးအနည်းဆုံးဘာသာပြန်လို့ရတာကတော့လူတန်းဆိုတဲ့အမည်ပါပဲ။2012ခုလုံးတိတ်ဆိတ်သွားပါတော့တယ်။ကျွန်တော်တို့အပြင်နောက်ထပ်အသိဉာဏ်ရှိတဲ့မျိုးစေ့တစ်ခုကပြတ်တုံးသွားပြီဆိုတော့သိရရတာကတော့ရင်ခွဲပဲရဖြစ်ရဆိုတစ်ခုပ
ကျွန်တော်တို့ရဲ့ကဘာကြီးပျက်စီးဖို့အလဲရောက်ထုံးမယ်ဗျာ။ Tidak cenderung ia kebahagiaan biasa itu oleh jauh-jauh mereka. Kami harus alam dengan kebahagiaan itu dengan pinjaman terhadap baru.